ชีลาเก๋บีดีตะกาตาธนาเนี่ยจုံลงตาธนาอี้มาโลภโทสะโมหะฤาเปบิ๊ดวิปัสสนาบวมเเต๋งอี้ก็บวมเเบวะอะเมซวาดีขันธ์จุยดาเมลาบีสาบีกုံเปี่ยวฉุ่ยชิงยอดทุกข์เมลาบี สาบีกုံเปี่ยวฉุ่ยชิงยอดทุกข์เมลาบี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 สาบี
तमने दशक तनाई दशन यदि सोचो हारा ठौपानी आ रे भवा यारा खानाओ दशन यदि वो चुबी यारा वे फाटे माला भवा यारा खानाओ चुरे लो लोहारा वाला आलो अरे लो ती भी सानी आमे साई ने तनामो हैं ठेठी ठे सें भीरो साबो लुआ पारे अरे साई ने सारे याद आले उची भीरो
विपदना सिन्याओं छूचिंद भोगा योग श्या अजीले योग तू महो ना महो एरा खाना योग अरे था मैं भी तो मलाई आमु जीने मैं भी तो लवाम भी जीने प्योपिन जम्मा ठेंचोटे अलो महो हु खुनलो भी सांसु निते अलो लवाबे गें भी तो लाई यो भी तो अलो लाई निते महो हु आधा दिन सोन लो भी तो असीन खाना डाउ में अदना खाना लो में जुआ में आधा दिन वो ती ती ला में चीजी ने भी तो मलाई यो बने सांसु निवा शुरावा चालीबा पाव जाने नियावा में शुभाने से कुरा शुभा अधे अधे पिला रे से दिया बोइंगो बोइंग ही तो उम्मीद से के लिए मूला ऐनेरे बोइंग शेने डाइनी पोंबे आउ लाभ्य मा बैचिंग लाभ्य माले बैचिंग लान्य माले तना बैचिंग चोग बैचिंग कोसा डाम जी तड़ी ले लो अको खाना अन्य खाना तड़ी मले सीने तड़ी मगेन सीने तड़ी मले सीने मैं भी तो लाइयोमी मुम्बई सीने मैं भी चौजी डाउन कहना हुआ वाले में डाउन सीने चौजी डाउन उधर बोनी चीजों कहना हुआ वाले लोग आप भी बोनी नहीं छोड़े मबाजी ने ये छोबो डाउन कामे से के लिए बोला राती मलाइयो ने सोमी सांचुरा सेशी जी ने सांचुरा वा त्रिथा मब्याने सीने त्रिथा त्रि मगेन सीने तरी मगेन सी ने मब्यानु सी ने ऐ मखामी सी ने श्या खाई ने अलग हो लोबी चना खाई ने अलग मलोमी सी ने तरी था नो तरी मगेन सी ने मल्ली सी ने ननेली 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 आ सारा भी नो ननेली टिका साल उन्हीं भी डानो ननेली लाई यों नमन्नी से या वाले में ते से भी तो अन्य से भी वाले में तरी था तरीठा तरीठा वा मब्यान्ने जीने तरीठा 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 मे भी तो अभी मलों ने ऐ मातूरा खाना ऐनी लो ने भी सुरा सही लो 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 डाली खाना ऐनी तो ने तो सही तो नो तो ना गुआ बा लो आ भी वाई भी बुबाऊं तो ने भी माँ ने भी अभी जुनो ना भी तरीठा अरे वो सही सी था भी लायो मुरे वो अबाम फिरी बा दिखारा दिया रे सीजना दिया रे सोनो थारी बा लायो निचो में सीजना कां मनोगां वो सोनो थारी बा ती कां जिंपिं पंचा शु जिंपिं तंद्रामा ठम्या बाजी त्रिथा तड़ी ने त्रिथा बा सी को त्रिथा बा वो इन शिनी रे बांग वो इन शोपु वो इन जाने जा वो इन दुबार दुबारी जा जा कोचारा मोह दुबार जा तरी था नो मब्यानु जीने नो अबे यू मलाऊ मजीने नो नन्ने ली सो अलो मलाई ने हम यही रहूं बाव नन्ने ली बाव सो अलो लाई ने द्वावी चना इमोटे द्वावी चना इमोटे मांसालो म्यारो गया मदे कहने या तगारा पे भी ऐ मखामने ने खना ले बाव सो ऐ खाने या जाई ने हो तरी था नन्ने ली मा ऐ मखाने चना खाने ना न रीठा नो सिया का चम्मा पीजो कोके द्वारा सिया चम्मा कोके मु भेजा भी तनाने पाम गोलों जान लो में तो गुबे तो खाया वाली में रीठा रीठा खा खों चो भी अदे बेची लो नहीं रे मुला खाना इन्हीं अदे द्वंद लो द्वामलो भी जीने नो तेरी चचा रीठा नो अदे द्वंद लो द्वावी मलो भी जा जीने अरे ब तरीठा तड़ी मले सीने तड़ी मले सीने नो तदाऊं बोले छाबी ख्वाम ठाने अनेजा अनेचाऊं शाऊमनी ने आराले किली दावे अरे अलोले सियाम खाएंगे सियागा कांसू न टांसी बाजी मसे सामाने कौने बोले वामियो बिरो एक हमी मनी ने मगाऊ ने बोमाले ऐ कहाँ से जामियो तदाऊं बीबी में अलौटी मेरा योवाने तरीठा तरीठा
သတိထားသတိထားသတိထားမပြန့်လွင့်စီနဲ့မပြန့်လွင့်စီနဲ့မလိုက်ရောနဲ့မေ့ပြီးတော့မလိုက်ရောနဲ့တဏှာကအစင်းခံလာပြီးအတနာခံပြီးညာမယ်မာနဝင်ပြီးတော့ဖြည့်စည်းလိုက်မယ်မတ္တာဘုရားတားလိုက်မယ်မဂ္ဂိဇဖောဂိဇဆောင်ရွက်မဲ့စိတ်ကိုပြက်သွားအောင်တဏှာဝင်ပူးပြီးတော့မာနဝင်ဖြည့်လိုက်မယ်ဗျာမာနဝင်ပူးပြီးဖြည့်လိုက်မယ်မာနဝင်မခံနဲ့တဏှာဝင်မခံနဲ့တတိထအဲ့မခံနဲ့နေရာပိဝင်ထိုင်သွားလိုက်မယ်တတိထယောကြီးကိုညစ်မစိတ်တိမစိတ်ကုန်းမစိတ်ချုံးမစိတ်ပေးမစိတ်ကပ်မစိတ်ကုန်းမစိတ်အဲ့ဒါကိုယ်ကပါအကောက်ခံမယ်ဝိုင်းကုန်းနေမယ်ရှင်းနေတဲ့ဘုံကိုရှုပ်အောင်လှုပ်ချင်တဲ့တဏှာကိုယ်ကပါရော့ဆိုပြီးပေးလိုက်လို့ချင်းတဏှာဝင်ရှုပ်ကုတ်ချုပ်ကောဟောတတိထကိုတတိထတဏှာဟာဝင်ဝင်လာပြီးကလိကလိကလိလှလှလှနဲ့လှုပ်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 နဲ့လာချုပ်ချင်တာသူကလှုပ်လှုပ်လို့လဲကိုယ်မဘူးစွန့်ထားလိုက်ကိုယ်ကလိုက်ရောပြီးလှုပ်အားပေးပြီးတော့ပြုတ်ပြင်းနေတဲ့သဘောမပါစီနဲ့စောင့်ရှုပ်နေတဲ့သဘောတခုတာပါပဲ။တတိထာ။တတိထာပါ။တတိမကင်းစီနဲ့။တတိမကင်းစီနဲ့တတိမလစ်စီနဲ့။တတိမလစ်စီနဲ့တတိထာ။မပြန့်လွင့်စီနဲ့။ဆရာမာတဲ့အတိုင်းတကယ်ကြည့်နေရလားတဏှာခိုင်းတဲ့အတိုင်းလုံသွားပြီလား။ဆရာကျမစောင့်ရှောက်တဲ့အတိုင်းဒလဲစရှုတာရဲ့လား။မူလအခွန်ကျွတ်နေတာကြီးကိုအသက်မရှိတာကြီးကိုအသက်သွင်းနေရောသလားအသက်သွင်းပြီးတကယ်သို့ဖြစ်နေပြီလားစင်တော်စေဆန္ဒမစောဘူးနဲ့ပြာပြာနဲ့မလုံးနဲ့ပြာနေတဲ့အလောက်ကဘရော့ဖြစ်ဖြစ်အမှန်မပြည့်စုံအမှားပါသွားတယ်လောလောလောတဲ့ဘဝလဲအမှားပါတတ်တယ်သတိထားသတိမလေးစင်းနေတော့အခွန်ကျွတ်ပြီးအသက်မရှိသူလွတ်လွတ်ကြီးအခွန်ကျွတ်နေတာကိုလှုပ်ရှားပြုပြင်ပြီဆိုတာအသက်သွင်းပြီးတကယ်ဆိုဖြစ်တာနော်အသက်သွင်းနေဆိုတာဘာလဲတဏှာရဲ့လှုပ်ရှားမှုဒိဋ္ဌိရဲ့လှုပ်ရှားမှုပါတတိဉာဏ်ပညာကပိုင်းခြားရှုနေတာပါပိုင်းခြားသိနေတဲ့အလောက်ကိုပဲသိထားပါမူရင်းလောကမပြည့်စင်နဲ့ပိုင်းခြားပြီးတတိထားပါတတိဆိုတာထင်ရှားအောင်အောင်ပြုတာပါအာယုန်ကြီးသဘောကိုထင်ရှားအောင်ပြုတာတတိပါပဲတတိထားသတိထားပါမေ့ပြီးတော့မလိုက်ရောမီအောင်သတိထားပါသတိမကင်းစင်းနဲ့သတိမကင်းစင်းနဲ့သတိမကင်းစင်းနဲ့မလစ်စင်းနဲ့နည်းနည်းလေးနည်းနည်းလေးနည်းနည်းလေးအစားပါပဲနော်နည်းနည်းလေးတိတ်ကစားတာတိတ်ကစားလို့နင့်ဖြစ်တာနော်သတိထားသတိထားသတိထားပါမပြန့်လင်းစင်းနဲ့မပြန့်လင်းစင်းနဲ့သတိထားသတိထားသတိထားသတိမလစ်စီနဲ့မေ့ပြီးမလိုက်ရောမိစီနဲ့အခွန်ချုပ်ရတဲ့သဘောကြီးကိုဝင်ပြီးတော့ကုတ်မထားနဲ့ကိုကကုတ်ချုပ်ချင်နေတာကြီးကိုကပါအဲ့ခံပြီးလာတော့ဟိုကအကုတ်ခံနေရောကိုကလာပြီးကုတ်တာကြီးကိုကရော့ကုတ်ပါမတနာကုတ်ဆွဲနေရောဘုံကြီးညစ်တော့လာညစ်ချင်တော့ရော့ညစ်ဆိုဘုံကြီးပေးတော့ဟိုကညစ်ကောကိုကပါလိုက်ရောပြီးညစ်တော့အစပြန်ဖော်မရတော့သတိထားသူပေါ်လှလှဖြစ်ဖြစ်ပြီးနာသီဝသာကပ်ပြီးမရှူနဲ့မရှောင်းနဲ့ဆရာခိုင်းတာမပါဘူးအစွန်စွတ်တာခန္ဓာကိုယ်စိတ်နဲ့ထိမ့်မထားပါနဲ့ຢာမများပါနဲ့ຢာမများနဲ့သတိနဲ့ဉာဏ်နဲ့သတိထားပါသတိနဲ့ဉာဏ်နဲ့ရှေ့ဆူအောင်ပြီးအောင်ပြီးတာအလုတ်ကင်းနေတဲ့စိတ်ကလေးကအလုတ်ရှုပ်ဖို့ထွက်လာလိမ့်မယ်အတားကိုငါလို့သွားမဆွဲပါနဲ့ကြည်တာနေလိမ့်ပါအသက်မရှိပဲအခွန်ကျွနေတဲ့သဘောကိုအသက်သွင်းသလိုလာနှိုးစော်လှုပ်လိုက်မယ်အဲ့မှာလောဘမပေးနဲ့ငါမဖြစ်စင်နဲ့ကာမမြောက်စင်နဲ့သတိထားလိုက်ပါကာမမြောက်လိုမှုကိုဆုံးလို့ထားလိုက်ပါသတိထားပါသတိထားပါမပြန့်လွင့်စင်နဲ့နိုင်လက္ခဏာစိတ်ကိုပဲရှုပါမလိုက်ရောမိစင်နဲ့ဆာလောလောမလုပ်ပါနဲ့ဗျာမများစင်နဲ့ပိုင်ရှင်မရှိတဲ့အခွန်ကျွကြီးကိုပိုင်ရှင်ရှိပြီတကယ်သို့များဖြစ်နေရောသလားမေ့ပြီးတော့မမေ့နဲ့တော့အခွန်ချုပ်ပြီးလွတ်လွတ်ကြည့်တာတည်ထားလိုက်ပါတတိထာအမှုအမှားမလို့စိတ်ရှည်ရှည်နဲ့အကဲခတ်ပြီးတော့စောင့်ရှုတာမေ့ဘူးတော့လှောက်အားပြီးတဲ့ထဲမှာပါစီနဲ့ဘဝင်ကြီးညစ်တဲ့ထဲမှာပါစီနဲ့တဏှာညစ်ရှည်တဲ့ဆိုတဲ့ဘဝင်ကြီးကိုကိုယ်ကဝဲအဲ့ခံပြီးတော့အညစ်ခံတဲ့ထဲမှာရော့ဆိုမပေးစီနဲ့
ပါမမလို့စောင်းရှူတာအလိုမလိုက်နဲ့လိုက်လို့တဲ့အလိုကိုစွန့်ထားလောဘဝိညာဉ်နဲ့စိတ်ကလေးကိုစွန့်ထားလောဘဝိညာဉ်နဲ့စိတ်ကလေးထွက်လာလိုက်လိုက်ရောပြီးညှို့ချင်တဲ့စိတ်ကလေးနောက်စိတ်ပေါ်လာတာကိုအဲ့ဒါကိုလည်းပန်းချရှူတာကံမြောင်းအောင်မလိုက်ရောပြီးစီနဲ့မိမိရဲ့ဆုံးဖြတ်ချက်ကဒါလေကံမြောင်းသွားတာပါတာညောင်းနဲ့ကြောင်းဟာဝရင်းစရာရမဆက်ပြီးမရောမဆက်ဘူးတတိထားနိမိယဝလိုက်ရောပြီ
သတိထားပါသတိထားပါစိတ်ကိုသတိထားပါရုပ်ကိုကြည့်ခိုင်းတာသတိထားခိုင်းတာမဟုတ်ဘူးမသိလို့ကြိုက်တဲ့ခဏကသွားသိလဲနောက်စိတ်နောက်စိတ်တွေပြောင်းပြောင်းပြီးဖြစ်လာတာနောက်တဏှာတွေနောက်တဏှာတွေတောင်းတတာတွေအာရာတွေဟိုတာစောင့်ရှုတာပါစိတ်စိတ်ချင်းတာစောင့်ရှုတာပါသတိမကင်းစင်နဲ့သတိမလေးစင်နဲ့ဝိညာဉ်နဲ့ပြင်းထန်လာတော့လှုပ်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 ဖြစ်လာစိတ်ကလှုပ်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 နဲ့노ကြလာပြီ노ကြလာတော့ကွာစိုးရိမ်ပြီးတော့အမှုမမဲ့ဗျမ်းပါတာခေါင်းချောက်ချောက်ချောက်မလုပ်ပါနဲ့သူ့ဘာသူ노ဘကလို့ဘာဖြစ်ဖြစ်ငါမဟုတ်ဖဲနဲ့အကြည့်သဘောတာကြည့်ထားလိုက်လှုပ်လှုပ်လှုပ်နဲ့노ကြတဲ့သဘောရင်းထဲမှာလှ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 ဖြစ်လာတဲ့သဘောဟာလားဟိုလိုဒီလိုလှုပ်ရှင်တဲ့သဘောကြံမိတတိထားပါဆိုတော့မထားဘူးကြံမိမေ့သွားမယ်တတိတာထားနေကြံကျင်တဲ့စိတ်ကလေးပေါ်လာတာလည်းတတိထားကုတ်ဖို့ညှစ်ဖို့တွဲဖို့လှုပ်ဖို့ဆိုပြီးတော့ကြံမဲ့စိတ်ကလေးအဲကြံစီမဲ့စိတ်ကလေးပေါ်လာတာကိုလည်းတတိထားတတိမလေးစိနေတတိမလေးစိနေလှုပ်လှုပ်နဲ့နိုးပြီးဘဝင်ကလှလှနဲ့ပြောင်းနှိုးစလာမဲ့စိတ်သူကလှလှမကတော့ဖျားဖျားပဲဖြစ်ဖြစ်အဲ့ဒါကုပ္ပစီမဟုတ်ဘူးသွားလည်းမတွဲတာနဲ့မကန့်ကြီးနဲ့မကာဝဲနဲ့မဘူပေါင်းနဲ့သူ့ဘာသူဘာပြစ်ပြထားလိုက်မိမိကတာလိုသလိုလျှောက်လုံမဲ့အလုပ်ကိုမလုံမိဖို့ဆရာအထူးကြံ့မှတ်ပါသည်မေ့ပြီးလုံမိမှကြောင်းလို့မမေ့နဲ့လို့သတိထားပါလို့တိုက်တွန်းပါသည်သတိထားသတိမလေးစိနဲ့မပြန်လွင်စိနဲ့အမှုကမမယ်မလုံနဲ့ပုထုဇဉ်အလေးကြီးတိုင်းအကြောင်းအကျိုးမလျော်မဆုံးပြဘဲနဲ့လှုပ်ချင်သလိုမလုံမိပါစီနဲ့တတိထားပါအခွန်ချုပ်ပြီးလွတ်လွတ်ကြည်နေတာကိုအသက်မရှိတဲ့သဘောကိုမရှိတဲ့အတိုင်းလေးပဲမူရင်းအတိုင်းတည်ပါစေအသက်ရှိပြီတကယ်ဆိုကိုယ်ကပါမလိုက်ရုံးမိပါစေနဲ့အခွန်ချုပ်ပြီးစွန့်ထားလိုက်ပါအခွန်ချုပ်ပြီးစွန့်ထားလိုက်ပါတတိထားပါမပြန့်လင်းစေနဲ့တတိမလေးစေနဲ့မပြန့်လင်းစေနဲ့တတိလေးပြီးတော့မလိုက်ရုံးမိစေနဲ့မေ့ပြီးမလိုက်ရုံးမိစေနဲ့တတိထားမပြန့်လွင့်စေနဲ့သတိထားမေ့ပြီးလိုအားပြီးတဲ့မပါစေနဲ့မေ့ပြီးတနာခိုင်းတဲ့အချိန်မလုံးမိစေနဲ့သတိထားနော်ဟောသတိထားပါနော်စောင့်ကြည့်နေတာနော်စောင့်ရှုနေတာနော်လှုပ်အားပေးပြီးလှုပ်ခိုင်းနေမှာမဟုတ်ဘူးနော်တောင်းခါနဲ့တနာအနုရိနဲ့အစည်းငါသာတက်မယ်တနာဘွယ်ရာတနာပြီးတော့အလိုလိုက်ရှင်ဘွယ်ရာတနာလာလိုက်အနုရိနဲ့လှည့်စားလိုက်မယ်အဲ့ဒါလည်းသတိထားပါအဲမခန်းနဲ့မဆက်ဆံနဲ့သတိထားသတိမလေးစင်းနဲ့မူလကမ္မထံမူလဣန္ဒြေဟာတဏှာဝင်သွားရင်လှုပ်လှုပ်ဖြစ်လာအမိမိကတဏှာကိုလာပါဆုံးအဲ့ခန္ဓာနဲ့တူပဲအဲ့တော့အားလုံးကိုစွန့်လွတ်ပြီးသတိတည်းနဲ့နေလေးပါအတဏှာနေလို့မရအောင်ထောက်ထားပါလိမ့်မယ်ဘောကပါအဲ့ခန္ဓာသောင်းစဉ်တွေ့နေမစင်းတော့ဒုက္ခပေးနေလိမ့်မယ်သတိထားပါလုံးလုံးနဲ့နိုးလာမယ်စိတ်သူ့ဘာသူဘာဖြစ်ကြိုးကြိုးပြပြကြိုးတဲ့ပြတဲ့ဘာဘာကိုလို့မဟုတ်ဘူးတနေ့လည်းပြာကြပြီးတော့မျိုးစာပြေအောင်မှာအမောက်တော်ပြေအောင်မှာထားခဲ့လေတတိထားတတိထားတတိထားမေ့ပြီးတော့မလိုက်ရုံးပြီးစင်းနဲ့တင်းကျင်တဲ့စိတ်နဲ့ဝင်မတင်းစင်းနဲ့ဖွင့်လောပြီးတော့နေပါလိုက်ရောလုံမှုတွေကိုစွန့်လောပြီးတော့နေပါမေ့ပြီးမစွန့်လုံးမိမှကြောက်လို့အမျိုးမျိုးသောဆန္ဒတွေအမျိုးမျိုးသောအလိုတွေမျိုးမျိုးသောပြုလုပ်ခြင်းတဲ့သဘောတရားတွေကိုအားလုံးစွန့်လွှတ်ထားလိုက်ပါဘယ်စိတ်ဘယ်လိုဘယ်လုပ်ငန်းမှပါဝင်ပတ်သက်မှုလောအပ်ပေးမှုမပါတော့ဘဲနဲ့လက်ယုံမှုတွေမရှိဘဲနဲ့လက်ယုံမှုတွေလောအပ်ပေးလို့မှုတွေစွန့်လွှတ်ထားလိုက်ပါစွန့်လွှတ်တဲ့စိတ်နဲ့တတိမမေ့ပါစီနဲ့လောအပ်ပေးတဲ့စိတ်တွေပါဝါမယ်နော်လောအပ်ပေးတဲ့ညီလေးပါတတိထားပါစွန့်လွတ်ထားပါအပေးယူလိုက်ရောမှုတွေကိုအဲ့မခံတာပါနဲ့ကိုကပါမအားမပေးပါနဲ့အားပေးလို့မှုတွေကိုစွန့်လွတ်လိုက်ပါစွန့်လွတ်ထား
son lo pi lo song shu da me pi lo tadi me twa yin ba wa me no tadi ma me ne tadi tha son lo de a lo wo ma son lo phe ne ya yu pai sai mu lo jian a lo mu de phit twa me a ra wo tadi tha ti kha ma ji pyu twa ti kha bi sait chi tha pi lo son lo tha lai ba a ri a lo wo ta ta ma the lo twa ba tadi tha ba tadi ma de sin ne tadi ma le tadi le moha no tadi ma le ne tadi tha tadi ma kin sin ne ပိုင်း ရှင် မဲ့ အကုန် ချော ထား လိုက် ပါ ကောင်း ကောင်း မမ ဆွန် ထား လိုက် ပါ ဘို့ လို့ ဒီ လို့ လုပ် ခြင်း တဲ့ ဆန္ဒ တွေ ကို ဆွန် လို့ ထား လိုက် ပါ သတိ ထား ပါ မပြန် လွင် စေ နဲ့ မပြန် လွင် စေ နဲ့ သတိ ထား ပိုင်း ရှင် မ ရှိ လို့ သတိ ထား အကုန် ချော ထား ဆွန် ထား၅ နိုင် ခြင်း တဲ့ ယောဂီ အမျိုး သမီး က 213 ယောဂီ က 9 နိုင် ထိုင် မယ် လို့ စေကု ပေါက် ပြီး တော့ 조사 ပြီး ထိုင် ဖို့ ငဂိုရီ က ဆုံး ရချက် ရှိ လို့ လား တင် ပါ ဗျာ တော်လိုက်တာတန်ဃာတို့ကြားရင်နှလုံးတွေတုံးကုန်ပါအဲ့တော့ယောဂီနေနဲ့ဘယ်လိုကြိုးစားပြီးဘယ်လိုအားထုတ်ခဲ့တယ်ဘယ်လိုအတွေ့အကြုံတွေရှိတယ်ဆိုတော့ရှင်းပါအောင်ပြီးတော့စတိုင်းတုန်းကဝေဒနာအကြိုက်ခံစားပါပဲဗျာနောက်ပိုင်းဆွန့်လွတ်ပြီးရောရှော့ချပြီးတော့တပီတော့အားထုတ်ပါပဲဗျာအခုတကူလုံးအေးချမ်းနေပါပဲဗျာပေါ်ရှော့နေရပါပဲဗျာတကူလုံးအေးချမ်းနေတယ်တဲ့ အဲ့ဒီအေးချမ်းနေဆိုတဲ့ဟာကသာသနာအမှုကြီးရသွားပြီမက်ကတဏှာကိုအကျွင်းပဲပဲဒုက္ခဝိညာဉ်နဲ့ရှင်ပဲတဏှာအဲ့ဒီတဏှာအကျမ်းသာနေ့တကွာပုရုဇဉ်ဓလေ့အတင်းရုံးမဲ့ကံမဲ့ဆိုတဲ့ပုရုဇဉ်ဓလေ့ကြီးကိုအကျမ်းကြီးကိုပယ်လိုက်ပြီအခုဆက်ထိုင်သွားပြီမဲ့၅နာရီပြည့်တဲ့အထိစင်းရဲစိတ်တခါတခါစိတ်စင်းရတာပေါ်သေးလားမပေါ်တော့ပါဘူးဗျာမပေါ်တော့ဘူးကြာလီချမ်းသာ ဖို့လေညက်လေပို့လေပြောင်းလေပဲဒါကြောင့်မလို့ဝေဒနာဟာကျေးဇူးရှင်ကြီးစိန်တုံးပရမရာတုံးကြီးလို့ပြောတာကြံတဲ့ယောဂီတွေအထူးအားဖြင့်ရှေ့ရတန်ဃာတော်တွေဘယ်လိုတိုက်တွန်းလဲညီတကမာလေးဟာဆရာတော်ဟောကြားတဲ့အတိုင်းလိုက်နာကျင့်သုံးပြီးဝရိယရှိရှိနဲ့အားထုတ်မယ်ဆိုရင်အောင်မြင်ပါပါဗျာ လုံးမို့ဆိုလုံးမင်းတဲ့နည်းနည်းလေးဆုံးပြီးမယ်နည်းနည်းလေးကြည့်ပြီးမယ်လို့တောင်းခံတာစကားလေးပြောပြီးတောင်းခံပြီးပါနေတာအဲ့ဒီတစိမ့်ပေါ်တစိမ့်ပေါ်ကြည့်သူဆိုဆောင်းကြည့်ဟိုကပေါ်ကြည့်တဲ့တော့ပေါ်ခဲ့နေတာထိုင်ပြီးကြည့်တယ်သူအခုလည်းဒီလိုပဲဇာကောင်ပေါ်ကားတဲ့တဏှာကကနေတာဟုတ်ပေါ်ရိသာပါအကဲခါပြီးတော့တစိမ့်ပြီးတစိမ့်တဏှာဘယ်လိုထွက်တာလဲတဏှာဘယ်လိုလှဲ့တော့
လိုပေါ့ကိုဘယ်လိုလဲသားလဲအရာဘုရားဆောက်ရှုကိုလိုပဲဖတ်ပေးဖတ်ပြီးစီဘယ်ရာကြီးရဲ့စိတ်ကြီးရုံးရင်းနဲ့စိတ်ညစ်ခြင်းနဲ့စိတ်ကုန်းခြင်းနဲ့စိတ်တင်းထားခြင်းနဲ့ခရီးအောင်ဒါလိုလေးခန္ဓာကြီးဘုမစိတ်နဲ့ဆက်ဆံတယ်ဘယ်လိုလေးဆိုတဲ့စိတ်နဲ့ဆက်ဆံတယ်ယဟန်ယောဂီနမတ်ငါအဲ့ဆရာတော်နေနဲ့ဘယ်ရလာပြီးအာထုတာပါလဲဖေဟာဒီတော့ညောင်းလေးပဲရပါညောင်းလေးပဲကအခုဒီမှာမဟာပလင်ကျင့်တာအတွေ့အကြုံလေးအချင်းချင်းမိမ့်ပါအောင်ဖေဟာပရမတော့ဒီတော့ဝေဒနာတွေနဲ့လုံးထွေးပြီးတော့လည်းနောက်ပိုင်းကျမှဒီစိတ်တွေကိုရှင်းစိတ်နောက်စိတ်မှန်ရမှန်ရတယ်ပဲငြင်းကြပြီးတော့ဝေဒနာတွေကိုမခံစားရတော့ဘူးနဲ့အေးချမ်းတော့ပီရတိဆင်းရတာရှိပါသေးလားဖေဟာမရှိတော့ဘူးကိုယ်ကျင့်တယ်လည်းမရှိတော့ဘူးဟုတ်တာပထမအကြိမ်လားဒုတိယအကြိမ်လားဖေဒါဒုတိယအကြိမ်ပါဒုတိယအကြိမ်ဟုတ်ဟုတ်ပြီမဟာပလင်စိတ်တာအခုကောင်းကျိုးနဲ့ဆိုကြဘယ်ကျိုးထွက်ပါလဲဖေကောင်းပါတယ်ဖေလာတော့မဟာပလင်ကအပြင်မှာပြောနေကြတာကြမ်းနဲ့ကြားတယ်ဆိုတာအခုလက်တွေ့ကြည့်တဲ့ခါကျတော့ဘယ်လိုဖြေထွက်လာပါလဲဖေမင်းတပည့်တော်တို့ဟောမှာလဲဒီဆရာတော်ကြီးခွေရင်နဲ့အစမ်းချိတ်ကြည့်ပါတယ်ဖေအစမ်းချိတ်ကြည့်ပြီးတော့ထူးခြားတဲ့အတွေ့အကြုံတွေရတာရှိတော့ဒီမှာကျတော့လဲအာတက်တယောနဲ့ချိန်ပြည့်ဒီဘုရားကိုလုံနိုင်ပါ့။အခုဒုတိယညချိတာအစနဲ့အဆုံးလေးဆင်းရတာရှိပါသေးလားဗျာ။ဆရာတော်ကြီးမကြွားလာခင်တည်းတော့တော်တော်ဆင်းရပါတယ်ဗျာ။နော်ဆရာတော်ကြီးပြပြီးတော့နောက်ပိုင်းမှာချမ်းသာပါပါတယ်ဗျာ။ပြီးတဲ့ဒီဆင်းရတာမရှိတော့ဘူး။ပြီးတဲ့ဒီမရှိတော့ဘူး။ယဟန်ယောဂီနံပါတ်460။အဲ့တော့ဒီမှာမဟာပလင်9နာရီချိတ်တဲ့အတွေ့အကြုံလေးမိမ့်ပါအောင်ဗျာ
Dewiroga Mahabalango, Padama de Jima, Semibiro, Dudia de Jing, Tayamara. Dudia de Jima leve Padama Nanai Lama, Sierra, Majarum, and Majarum, and Burejim, and Viroga, Semibi Lagwa. But be later Jama, Nanai Lautan, and Nine Wedena Kayamara. Not by the other Sierra, a good young widow, not by a Saint Jabba. Peter, he's saying, I see the labia. Not by the machine of Peter, saying, I'm a machine. အဲ့တော့အရှင်ပြန်အနေနဲ့ဒေါက်တာဘွဲ့ရရဟန်းတော်တပါးလည်းဖြစ်ပါလေအဲ့တော့အပြင်မှာမဟာပလင်ကိုမိကိုမိမိညှင်းစေတာပဲအတ္တကိလမထာလို့ပြောတဲ့ပုဂ္ဂိုလ်များတွေ့အရှင်ပြစာပေထောက်ထားနေရောလက်တွေ့အတွေ့အကြုံတွေရောဘလို့များရှင်းပြပါမလဲဖေ။တကယ်တော့ဘုရားတို့ကလောဘတို့ကမောဟတွေများတော့မြင်းနဲ့ဆင်တွေကိုဆုံးမလို့ရတဲ့တောင်းနဲ့ဆင်ကိုဆုံးမလို့မရတယ်လို့ဒီလိုတော့ဒီလိုတည်လို့ပါပဲ
ပြနိုင်တဲ့အတွက်ကြောင့်ဒီမဟာပလင်ဟာတို့တို့အတွက်ကျင်းတဲ့လုပ်ငန်းတစ်ခုမဟုတ်ပါဘူးလို့ပြောတော့ထင်မြင်ပါတယ်ဆိုတော့တကယ်တမ်းကျင်းကြည့်တော့ကောင်းကျိုးစုစုပဲဖြစ်ထွက်လာတယ်ဗျာတကယ်တမ်းကျင်းကြည့်တော့ဒါတကယ်ကောင်းတဲ့ကျင့်စဉ်တစ်ခုလို့တို့ခံစားမိပါတယ်အမျိုးသားယောဂီနမရှိဆက်လေးယောဂီကမောပြပါဗျာမောပြရလာတယ်ကျမဗျာအရင်ကတရားအားထုတ်ဘူးလားတကယ်တော့ဝေဖို့ပါတယ်ဗ
ตัวเนี่ยจริงๆอัธุจริงๆสิกูเนี่ยโหลาเกิดอ่ะบะเพียอ๋อๆพี่อ้าวแล้วนี่มามหาปลิญชัยตาณเจ็งชัยเดจําบะเพียอ้าวแล้วเตียยัตตาดิชอบป่าวปรมัตตะจริงชัยเดเฉยมาတော့ตลอดเลี้ยวปรมาบายเนี่ยๆไปบวชนาตัดพี่นอกไปมาตลอดเลี้ยวชันตาบะเพียปีเจจี้โหชันตาบะเพียทุติยะจริงชัยเดข่าว ตุจาจริงชื่อแต่ก็จ้ะแล้วปรมาไบมาตลอดชันตาพี่เลล่ามาตลอดเลสตัวก็เปลี่ยนแค่มาได้เปียเนาะปีกันนี่มาတော့ตลอดเลี้ยวอีชันตาบาได้เปียเปลี่ยนตัวปีละ 100 อัธบุบาได้เปียอะกูมหาปลิงก็บลูคันอยู่เจ๋นเนี่ยบลูสิท้ามวยพี่รอจิ้นไล่เด้มหาปลิงอ่ะตะบี้ออจับพูนี่ได้เปียมหาปลิงงาหน้าอีเฉยอะไรโหลอะจ้ะตะบี้ออละจับพูกระเดอะอะไอ้มหาปลิงงาหน้าอีโหเฉ่ๆเนี่ยแค่ได้เปียอ๋อเบกูเฉ่ดอบลูคันซะอะเลยมหาปลิงซ้อเฉ่ดออตะบี้ออวินาเนเนตอบาลุยะบาได้เปียนอกไปมาบะเนเนเสร็จไปละเปียอะกูดุติยะจิตาอะซะอะนี่อะสงที่ซินเฮราชีดีล่ะ เซราตะเวลอดอเซราบาเปียนอกไปรอเซรามีบาเปียปีตะคามาสิทธิ์แทบบลูนี่เลยปีตะคามาสิทธิ์แทบมาปอบ้านี่มาเลยเปียนะสิทธิ์แทบมาเอเจนต์เต็มมาเปียเอเจนต์เลยเต็มมาเปียอะแล้วอะกูกูยืนในกูจิตะบลูนี่เลยกูรอเยเรมาปอบ้าเอเจนต์นี่มาเลยเปียเฮาบีเตียชิเซชิเซียเลียเบยลาดาเลยกะโลมหาสิมหาปลิญชัยตาสิทธิ์แทบมาอะกูบลูนี่เลยตะบี้อองานาอีตองเจ็งเฉยเลยเจ็งมาปฐมา ว่าปรมาจารย์เนี่ยดุริยะจารย์ณจารย์มาตะบี้อเจนเนี่ยอายามุชิโรนอกแท้นอกซ้อนเนี่ยจารย์ทัดเฉยไปได้เปียนอกซ้อนเนี่ยจิตรอกูสิทธิ์แท้มาบ่ลุนี่เลยบ่ลุนี่เลยสอตะบี้อเวทนาโหขณะเราไปคันซ้าได้เปียนอกจ้ะรอโหเวทนาไม่ရှိตะหลอกกูผิดตัวได้เปียโหโหนอกซ้อนที่โหเวทนาคันซ้าเราไม่ติดอ่ะรอเปียปิ๊อไส้ก็เลยโหฉิตะลงนอกตะลงไส้ติ้งบ่ป่อเปียติญญีนี่เราไปติดอ่ะ နောက်ဆုံးကြတော့စိတ်ထဲမှာရင်ထဲမှာနူးညံ့သိမ့်ဝေပြီးအေးချမ်းမှုရရှိပါတယ်ဗျာအခုဦးစင်းနဲ့လျှောက်တဲ့အချိန်မှာစိတ်ထဲမှာဘယ်လိုခံစားရလဲတပည့်တော်ရင်ထဲမှာတော့ခုတတိအေးချမ်းနေတော့ဗျဟုတ်ပြီအဲ့တော့မဟာပလင်ကကြောက်စရာကောင်းတယ်ဒါတရားမဟုတ်ဘူးညှင်းစရာလို့ပြောတဲ့ပုဂ္ဂိုလ်များဆရာလေးအတွေ့အကြုံနဲ့ဘယ်လိုများရှင်းပြမလဲအဲဆွေမရှိရဲ့လူတွေပြောတာဗျာတကယ်တော့ဒီချ
jengah dia atau bula? Atau bula le dia. Hobi. Aku dema mahabeling ni jengah si dah pelukan zal le siapau. Pertama ni jengah si tuan lor, tapi lor jenah mahal ni pi dua bala dia. Hobi jenah mahal bi lor. Jenah mahal bi lor. Si dia si ka pelukan zal. Si ka sien ni dia pi. Sien bula e lah si ka. E ni bala pi. E ni dia. Mama pi. Ada pertama jengah si kerja habi e dua itu duri a jengah si ko asal ni esok di sien le sura si dia lah. Masih lor bau pi, tapi lor ai tuan.
อ๋อยูซูตุยเลยอะเย็นลงมาตุยกูล่ะไม่ตุยอูเปียอ๋อยูซูตุยอ่ะไอ้ยูซูเนี่ยนี่ภิโรฎัตติยานี่ภิโรลิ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 ล
ยินน้องอ่ะเตียอัธุพูล่ะอะยินน้องอ่ะเดี๋ยวอัธุพูล่ะไทมูมาเลยเพียอะยินน้องอ่ะดิโลชันน่ะไม่อยากพูล่ะดิโลชันน่ะไม่อยากพูป่าวเพียอะกูอ่ะปูพี่แล้วโหเส้นตันป้อเส้นน่ะบ่มาอูคันซ่าတော့ป่าวเพียอะเมียวตะมีตรงอ่ะ60ตรงเกยอกเยเพียล่ะอัธุดาแลพี่รอยังกงว่าบ่ซุนน้องมาเพียเฮาเปียกูมหาบลินมะนะคาฉိတ်เลยโหอ่ะ 9 นายอ่ะตะบี้รอ2จิ่งฉိတ်ดาป่าวเพียน่ะจิ่งฉိတ်တော့บ่รู้คันซ่าแล้วชอบป่าว ဘရမကျင်ချိတ်တဲ့အခါကျတော့တပီတော့ကအဲ့ဘရမကျင်ချိတ်တဲ့နေ့ရရှိတည်းမှာစပြီးလက်ကိုထက်လိုက်တာနဲ့အဲ့ရှုဘက်ကိုဝင်သွားတယ်ဗျာဘယ်တော့တပီတော့ကနားမလဲတော့ဆရာတော်ကြီးတကားတောင်နားထောင်နေမယ်အဲ့ဒီရှုဘက်ထဲမှာတပီတော့ဝင်သွားတဲ့အခါကျတော့အဲ့ဒီအချိန်ကြီးအကုန်လုံးကတပီတော့ကအေးစေးစေးပဲဖြစ်နေတယ်နောက်တစ်ချိန်မှာတပီခန္ဓာကိုငြိမ်သွားတာနဲ့ကို ဒီမှာရှင်ထဲမှာအေးပြီးတော့အောက်ကတပီတော့ဝေဒနာတွေအားလုံးတပီတော့မသိတော့ဘူးဗျာ။ဆရာတော်ကြီးလည်းရောက်လာတဲ့အတန်ကိုလည်းတပီတော့ကြားပါတယ်ဗျာ။သူ့အတန်လေးတွေကိုတပီတော့နားထောင်ပြီးတော့အဲ့ဒီဟာလေးတွေကိုသွားရင်းသွားရင်းနဲ့တပီတော့အားလုံးဒီဟာတွေအားလုံးကပြီးဆုံးသွားရဲ့လို့တပီတော့ဟုတ်ပြီ။နောက်ဆုံးအပြေထွက်တဲ့ခါကျတော့မဟာပလင်ချိတ်တာဆင်းရဲတဲ့အပြေထွက်လာချမ်းသာတဲ့အပြေထွက်လာ
ตัวนี้ก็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 ตัวนี้
ดิถาบ่เว้ยลูกเด้ปาทีช้านี่แหละลูกขันธ์ 5 อาจารย์ปอนี่ล่ะเบยตบอเลยลูกสั่นเสร็จတော့เนาะဒီခန္ဓာယင်းကြီးอ่ะပုဂ္ဂိုလ်တ္တဝတရားဥနေနဲ့မဟုတ်ဖဲနဲ့เนาะတေသားအကုန်ကြီးလို့ဖြစ်ပြီးတော့သူ့လို့သူ့လို့နေတဲ့သဘောထင်ရှားလာလိမ့်မယ်တွန်တလဲအထဲကိုလေးတွန်းဝင်လာလိုက်ပြန်ပြီးကံထွက်သွားလိုက်ကြည်တာသတိထားတာသဘောရှုတာ ပါတဘောလေငါလို့ဆွဲယူနေတဲ့အဆွဲတွေဟုတ်မဟုတ်ငါရှူတာငါရှိုက်တာမဟုတ်ဟုတ်လားမဟုတ်လားသိချင်လို့ခုံယုံဖွဲ့ပြီးတော့စစ်သေးတာဒီယုတ်ကြီးရှင်နေတာငါရှင်နေတာငါယုတ်လို့ဆိုဆွဲတာဟုတ်မဟုတ်စစ်တာအဲ့တော့ကြည့်လိုက်တယ်တွန်းဝင်လာလိုက်အလိုလိုဘဒုဖန်နေတာလေစစ်တယ်သဘောကြည့်ငါရှူသွင်းလိုက်တာလားငါမရှူနဲ့မရှူဘဲနေကိုဘာမှမလုပ်ဘဲနေနေပါဆိုအားနေ ဒါပေမဲ့အားနေပြီနဲ့နော်စိတ်ကအားနေပြီနဲ့ရုပ်ကငါအားပဲနဲ့ငြိမ်းမလှုပ်ရှားနေဘူးဗာလဲတွန်းဝင်လာလိုက်ကံထွက်သွားလိုက်နော်တွန်းဝင်လာလိုက်ကံထွက်သွားလိုက်တွန်းတယ်လေပြီးတာနဲ့ဆုံးသွားပြန်ရောဆုံးတဲ့နေ့တပြိုင်နဲ့ကံတလဲအသိဖြစ်လာပြန်ရောသဘောလေးကိုရှုသဘောလေးသူ့သဘောလေးကိုရှုဘာလောက်တာဒီခန္ဓာကိုယ်ကြီးကဘာကြီးလဲ
ငါလုံးလုံးနဲ့လားရှင်းအောင်ငါဖန်နည်းရလားငါရှင်းဖို့ငါတော့အားစိုက်ခွန်စိုက်ရှင်းနေရတာလား Yeah.